အားလုံးပဲမင်္ဂလာပါမှန်တယ်ဒီနေ့ပညာနေပြီးတော့ကြိုဆိုပါရစေဒီနေ့တက္ကသိုလ်မှာတော့မိမိတို့ရဲ့ကွန်ပျူတာကိုလုံခြုံအောင်ပိုက်ဖို့အတွက်အကောင့်တစ်ခုဘယ်လိုဖန်တီးရမလဲဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးသွားမှာဖြစ်ပါတယ်ဒီကွန်ပျူတာလုံခြုံရေးပိုင်းမှာဆိုလို့ရှိရင်တော့အကောင့်၄မျိုးလောက်တည်ထားဖို့လိုပါတယ်ဒါဆိုလို့ရှိရင်တော့နံပါတ်1အကောင့်ကကြာရင် administrator အကောင့်လို့ခေါ်ပါတယ်ဒီ administrator အကောင့်ဆိုတာကြာရင်မိမိတို့ရဲ့စက်ကိုဒီ permission အပြည့်အဝလောက်ခွင့်ရပြီးတော့မိမိတို့ရဲ့ software တွေနောက်ပြီးတော့ setting တွေကိုအပြည့်အဝပြုပြင်ပြောင်းလဲခွင့်ရတာကိုဒါကို administrator အကောင့်လို့ခေါ်ပါတယ်နောက်အကောင့်တစ်ခုကတော့ standard အကောင့်ပါဒီ standard အကောင့်ကြာရင်ဒီတာမန်ကွန်ပျူတာကိုအသုံးပြုနေတဲ့အခါမှာ setting ကိုဖြတ်မိမှာဆိုရဲပြီးတဲ့အခါ software တွေကိုဖြတ်မိမှာဆိုတဲ့အခါမှာဒီ standard အကောင့်နဲ့သုံးကြပါတယ်ဒီ standard အကောင့်ကိုအသုံးပြုရဆိုလို့ရှိရင်တော့ဒီမိမိတို့ရဲ့ setting တွေနောက်ပြီးတော့ software တွေကိုပြောင်းခွင့်ပြုခွင့်တော့မရဘူးတိုးတိုးလေးပဲ software တွေကိုတော့အပြည့်အဝအသုံးပြုခွင့်လို့ရနိုင်မှာပါနောက်ကောက်တစ်ခုကကြာရင် Microsoft ကောက်ပါ Microsoft ကောက်ဆိုတာကြာရင်ဒီ advanced software တို့ standard software လို့ပဲမိမိတို့ရဲ့စက်ကို permission ပြေဝပေးထားလို့ရပါတယ်သူကဆိုလို့ရှိရင်တော့ Microsoft ကထုတ်တဲ့ဒီ software တွေပဲဖြစ်ဖြစ်နောက် function တွေပဲဖြစ်ဖြစ်နောက်ပြီးတော့ဒီ file တွေကိုသိမ်းတဲ့ pcloud ဆက်ရှိတဲ့ဒီ Windows Applet တွေကိုကအကောင့်လုံးကိုကျုံဝင်ပြီးတော့သူက Microsoft အကောင့်တစ်ခုချိထားရုံနဲ့ဒီ computer မှာအသုံးပြုရလွယ်ကူအောင်အတွက်သူကဖန်တီးပေးတဲ့အကောင့်မျိုးပါနောက်ထပ်အကောင့်တစ်ခုကကြာရင် guest အကောင့်ပါ guest အကောင့်ဆိုလို့ရှိရင်တော့ဒီကွန်ပျူတာတစ်လုံးထဲကိုပဲနောက်ထပ်လူတွေနဲ့အများကြီးသုံးခွင့်ရနိုင်အောင်အတွက်နောက်ထပ်အကောင့်တွေဖွင့်ထားလိုက်တယ်ဆိုလို့ရှိရင်တော့ဒီမိမိတို့ရဲ့ set တစ်လုံးတွေကိုလူတွေအများကြီးလာသုံးနိုင်အောင်အတွက်ပါဒီ guest အကောင့်မှာဆိုလို့လေဒီတွန်းတွေကဒီ setting တွေနောက်ပြီးတော့ software ရဲ့အသွင်ဖြော်တွေကိုတော့သူကခွင့်ပြုပေးမှာမဟုတ်ပါဘူးဒါဆိုလို့ရှိရင်တော့ဒီနေ့သင်ခန်းစာမှာတော့နမူနာအနေနဲ့ guest အကောင့်တစ်ခုဖန်တီးပြပါမယ်အရင်ဆုံးအနေနဲ့ဒီ ကွန်ပျူတာတွေက control panel ကိုဖွင့်ပါမယ်control panel ပွင့်လာပြီဆိုလို့ရှိရင်တော့ဒီတွန်းဒီမှာလိုက်ရှာမှာကြာရင်ဒီ user account ဆိုတာကိုလိုက်ရှာလိုက်ပါ user account တွေ့ပြီဆိုလို့ရှိရင်ဖွင့်လိုက်ပါမယ်ဒါဆိုလို့ရှိရင်တော့ဒီလက်ရှိမှာတော့ဒီဆက်မှာ account တစ်ခုရှိပါတယ်ဒီ account ကကြာရင်အမျိုးအစားဒီ administrator account ပါဒီ account ကဒီ set တစ်ခုလုံးကိုပြုပြင်ခွင့်ဖန်တီးခွင့်ကိုပေးထားရဲဆိုတဲ့သဘောတရားပါတကယ်လို့ဒီကိုလက်ရှိရောက်နေတဲ့ဒီအကောင့်ကိုအကောင့်ရဲ့နာမည်ကိုရှင်းချင်တယ်ဆိုလို့ရှိရင်တော့ဒီ PC ဆိုတဲ့နာမည်ကိုရှင်းချင်တယ်ဆိုလို့ရှိရင်ဒီနေရာမှာလာပြီး change your account name ဆိုတာကိုနှိုက်လိုက်ရပါတယ်ဒီကောင်နှိုက်လိုက်တာနဲ့ဒီမှာနာမည်ကိုအသစ်သူရေးခိုင်းပါလိမ့်မယ်ဒီနေရာမှာတော့ amenity ဆိုပြီးတော့ဆက်ပြီးတော့ပြောင်းလိုက်ပါမယ်ပြီးရင်တော့ change ဆိုတာကိုနှိုက်ပေးလိုက်ပါမယ်ဒါဆိုလို့ရှိရင်တော့ခုနက PC ဆိုတဲ့အကောင့်ဒီ amenity ဆိုပြီးရင်သူပြောင်းနေသွားပါလိမ့်မယ်နောက်ထပ်ဒီမှာတစ်ခုပါတာအကျိုင်းဒီ change your account type ဆိုတာပါဒီအကောင့်ဒီ administrator အကောင့်ဖြစ်တဲ့အတွက်ကြောင့်မလို့နောက်ထပ်သုံးနိုင်တဲ့ခုကကြာရင် standard အကောင့်ပါဒါဆိုလို့ရှိရင်တော့ဒီ type တစ်ခုကိုထပ်ပြီးတော့နှိုက်ကြည့်ပါမယ်နှိုက်ကြည့်လိုက်တဲ့အခါမှာဒီမှာ2မျိုးပဲရှိပါမယ် administrator အကောင့်ရဲ့နောက်ပြီးတော့ standard အကောင့်ဆိုပြီးတော့2ခုပဲရှိပါမယ်ဒီနေရာမှာ guest အကောင့်မဟုတ်တဲ့အတွက်ကြောင့်မလို့ဒီ standard အကောင့်ကိုတော့သူပြောင်းခွင့်ပေးမှာမဟုတ်ပါဘူးဒါကြောင့်မလို့ဒီကောင်ကိုနောက်ကိုပြန်ဆောက်လိုက်ပါမယ်ဒီကလေးမိမိတို့ရဲ့ဆက်အတွက်မှာနောက်ထပ်အကောက်တွေလည်းရှိနေသေးတယ်ဒီအကောက်တွေကိုပါ manage နေနဲ့ပြန်ပြီးတော့စီမံခန့်ခွဲရှင်နေဆိုလို့ရှိရင်တော့ manage အနာသာကောက်ဆိုတာကိုတစ်ခါလောက်နှိုက်ပါမယ်နှိုက်လိုက်ပြီဆိုလို့ရှိရင်တော့အခုလက်ရှိတူတွန်းမှာတော့ဒီတစ်ခေါက်တည်းပဲရှိပါတယ်ဒါကြောင့်မလို့ဒီတစ်ခေါက်တွန်းကိုပြုပြင်ပြောင်းလဲခွင့်ရမှာပါတကယ်လို့နောက်ထပ်အကောက်တွေလောက်ထားတယ်ဆိုလို့ရှိရင်လည်းဒီညမှာလောက်ထားသမျှအကောက်တွေကိုတန်းစီပြီးတော့ပေါ်ပြနေပါလိမ့်မယ်ဒီညကလာပြီးမိမိတို့ပြုလုပ်ရှင်တဲ့ manage ကိုထည့်ပြီးတော့ပြုလုပ်နိုင်ပါတယ်ဒီညမှာတော့ဒီ amenity ရဲ့အကောက်တစ်ခုပဲရှိတဲ့အတွက်ကြောင့်မလို့သူကနှစ်ချက်နှိုက်ပါမယ်နှစ်ချက်နှိုက်လိုက်ပြီဆိုလို့ရှိရင်တော့ဒီဖက်ပုံစံမျိုးပြန်ပြောင်းပါပါလိမ့်မယ်ဒီဖက်ပုံစံမျိုးမှာဆိုလို့ရှိရင်ဒီအကောက်ရဲ့နာမည်ကိုပြန်ပြောင်းနိုင်တယ်ပြီးရင်တော့ဒီညမှာတော့ password မသတ်မှတ်သေးတဲ့အတွက်ကြောင့်မလို့သူက create password ဆိုတာကိုသူပေးပါလိမ့်မယ်ဒီ amenity ကို password အနေနဲ့ထပ်ပြီးတော့သတ်မှတ်ပေးနိုင်တယ်နောက်ပြီးတော့ဒီ administrator အကောက်ထားမလားနောက်ပြီးတော့ standard အကောက်ထားမလားဆိုတဲ့အကောက် type ပုံစံမျိုးတွေကိုလည်းပဲထပ်ပြီးတော့သူရွေးနိုင်ပါသေးတယ်မိမိတို့စက်ချက်အနေနဲ့ပြုပြင်ပြောင်းလဲလိုက်ပါပြီးရင်တော့ manage နားလာကောက်ဆိုတာကိုပြန်သွားပါမယ်ဒီညကိုပြန်သွားပါလိမ့်မယ်ပြီးရင်တော့ဒီညမှာ edit new user PC setting ဆိုတာကိုတစ်ခါတော့နှိုက်ပါမယ်ဒါကတော့နောက်ထပ်အကောက်တွေကိုဖန်တီးတဲ့အခါတွေမှာအသုံးပြုဖို့အတွက် setting ကိုလှမ်းခေါ်တာပါသူနှိုက်ပါမယ်ဒါဆိုလို့ရှိရင်တော့ဒီနေရာကိုလှမ်းခေါ်သွားပါလိမ့်မယ်ဒီနေရာမှာလှမ်းခေါ်သွားပြီဆိုလို့ရှိရင်တော့ခုလက်ရှိရောက်နေတာဒီ family and other user ဆိုတဲ့နေရာကိုရောက်နေတာပါဒီကလေးမိမိတို့ရဲ့ဒီ set အတွင်းမှာ family account သတ်မှတ်ချင်တယ်ဆိုလို့ရှိရင်တော့ Microsoft account တစ်ခုရှိရပါမယ် Microsoft account ဝန်ထားမှသာလျှင် family account ကိုသူလောက်ခွင့်ပေးမှာပါဒီ family account ဆိုတာအကြရင်မိမိတို့ရဲ့အိမ်မှာကလေးတွေကိုအသုံးပြုခွင့်မရစီရှင်တဲ့ website တွေဒါမှမဟုတ်ဘူးနဲ့ software ကို limit လောက်ထားရှင်တဲ့ game တွေကို limit လောက်ထားရှင်တဲ့အခါတွေမှာအသုံးပြုတဲ့အကောင့်ပုံစံမျိုးပါဒီ family account လောက်ရှင်နေဆိုလို့ရှိရင်တော့ Microsoft account တစ်ခုရလောက်ပါလိမ့်မယ်ဒီညမှာတော့ family account ကိုခဏထားခဲ့ပါအောင်မယ်ပြီးရင် import ဆိုတာကိုခဏသွားလိုက်ပါ UR import ဆိုတာကိုဝင်ပါမယ်
ဝင်လိုက်ပြီဆိုလို့ရှိရင်တော့ဒီနေရာမှာဒီခု amenity အကောက်ရဲ့ဒီ logo ပုံစံမျိုးရှိပါလိမ့်မယ်ဒီ logo ပုံစံမျိုးကိုမိမိတို့ကမကြိုက်ဘူးဆိုလို့ရှိရင်တော့နောက်ထပ် logo ပုံစံမျိုးတွေကိုကင်မရာအနေနဲ့ရိုက်ပြီးတော့ထည့်လို့ရတယ်ဒါမှမဟုတ်ဘူးねဒီ browser for one ဆိုတဲ့နေရာကိုနှိပ်ပြီးတော့လည်းပဲမိမိတို့နောက်ထပ်ပုံတွေကိုပြောင်းပြီးတော့ထည့်နိုင်ပါတယ်ဒါကတော့ပုံလေးရှင်းတဲ့နေရာပါနောက်သူ့အောက်မှာပါတယ် email account ဆိုတာကိုတစ်ခါဝင်ပါမယ်ဒီ email account ဆိုတာဝင်လိုက်တာနဲ့ဒီညမှာတော့ account ဝင်ထားတာမရှိပါဘူးဒီ account ဝင်လိုက်ပြီဆိုလို့ရှိရင်တော့ပုံမှန်အတွင်းနဲ့ပုံမှန်အနေနဲ့အပြင်ဒီ email တခုသတ်မှတ်ထားတယ်ဆိုလို့ရှိရင်အဲဒီ email နဲ့လောက်ဆောင်နိုင်တဲ့အကြောင်းအရာတွေကိုသူဖော်ပြပေးပါလိမ့်မယ်ဥပမာအပြင်ဒီမှာဆိုလို့ရှိရင် email ရှိပါတယ်ဒီမှာသွင်းလိုက်တဲ့ email ဒီထည့်ကို auto ဝင်ပါလိမ့်မယ်ပြီးရင်တော့ဒီ play store တွေစရှိတဲ့အပြင်ဒီ site တွင်းတစ်ပင်ကဒီကအထမ်းပိုင်းကအလုပ်လုပ်တဲ့အခါမှာဒီ account တစ်ခုအနေနဲ့အသုံးပြုခွင့်တောင်းထားတဲ့ software မှန်သမျှကိုဒီ account နေရာကနေပြီး auto join ပေးသွားပါလိမ့်မယ်ဒါကြောင့်မလို့တကယ်လို့ဒီ account တစ်ခုထိထားရှင်နေဆိုလို့ရှိရင်တော့ entity account ဆိုတာကိုတစ်ခေါက်နှိပ်ရပါမယ်နဲ့လည်းပြီးဆိုလို့ရှိရင်တော့မိမိတို့ကဘယ်လိုအကောင့်မျိုးကိုထိထားချင်တာလဲဆိုတာကိုရွေးပေးရပါလိမ့်မယ်ဒီနေရာမှာ Yahoo အကောင့်ရှိမယ်နောက်ပြီးတော့ဒီ Google ကထောက်တဲ့ Gmail တို့ပါလို့ရှိပါမယ်နောက်ပြီးတော့ Office အကောင့်ရှိပါမယ်နောက်ပြီးတော့ Outlook အကောင့်တွေရှိပါမယ်အကောင့်ပုံစံတွေမိမိတို့မှာရှိရဲ့အကောင့်တစ်ခုခုကိုသတ်မှတ်ပေးထားလို့ရပါတယ်မသတ်မှတ်ရင်လည်းဒါကတော့ပြဿနာတော့မရှိပါဘူးဒါဆိုရင်တော့သူ့ရဲ့အောက်မှာပါတယ်နောက်တစ်ခုဒီ sign option ဆိုတာကိုတောင်းနိုင်ပါမယ် sign option တွဲဒီမှာဆိုလို့ရှိရင်တော့ဒီနေရာမှာ password နဲ့ log ပချနိုင်တဲ့မျိုးစားတွေအများကြီးပါပါလိမ့်မယ်ဒီခုလက်ရှိဝင်ထားတဲ့ကောက်ဒီ administrator ဒီ amenity ကောက်ဖြစ်တဲ့အတွက်ကြောင့်မလို့အဲဒီ amenity ကောက်ကိုပဲဒီကအပြင်ကိုစားပြပါလိမ့်မယ်ဒီပို့ဆုံးကကောင်းလို့ဆိုလို့ရှိရင်တော့ one.hello fans ပါတကယ်မိမိတို့ရဲ့ computer ဒီမျက်နှာကိုအသုံးပြုပြီး scan ဖတ်ပြီးလောချရှင်နေဆိုလို့ရှိရင်တော့ဒီနေရာမှာမျက်နှာဖတ်ပြီး scan ဖတ်ပြီးလောချနိုင်ပါတယ်ဒီ computer ကတော့ဒီမျက်နှာနဲ့ scan ဖတ်တာကိုခွင့်မပြုထားပါဘူးနောက်တစ်ခုကကြာရင်ဒီ fan ကပါလက်ပွေရနဲ့မိမိတို့ရဲ့ computer ကိုဖွင့်ရှင်နေဆိုလို့ရှိရင်လည်းဒီလက်ပွေရနဲ့သုံးပြီးတော့ဒီနေရာမှာလောချနိုင်တဲ့အကြောင်းအရာပါပါတယ်ဒီကောင်ကလက်ပွေရနဲ့သုံးချတာလည်းပဲသူကလက်မခံထားပါဘူးနောက်တစ်ခုကကြာရင် PIN ကောက်ကဒီ PIN ကောက်ပုံစံမျိုးတစ်ခုနဲ့သုံးရှင်နေဆိုလို့ရှိရင်လည်းဒီ PIN ကောက်ကိုအသုံးပြုနိုင်ပါတယ်ဒီကောင်ကတော့လက်မခံပါဘူးနောက်တစ်ခုကကြာရင်ဒီ security key ပါဒီ security key ဆိုတာကြာရင်မိမိတို့ရဲ့ဒီ computer တွင်းတွေကို USB စသဖြင့်အပြင်တစ်ခုခုနဲ့ password ကိုတင်ထားလိုက်တယ်အဲဒီ password နဲ့တင်ထားတဲ့ USB ကိုဒီ computer မှာ join ဆက်မှတ်တာလျင်ဒီ computer ကပွင့်ပါမယ် password ကိုဖြည့်ပေးပါမယ်တကယ်လို့အဲဒီ USB ကိုမထုတ်ပေးနိုင်ဘူးဆိုလို့ရှိရင်တော့ဒီ computer ကပွင့်လာမှာမဟုတ်ပါဘူးဒီတဲ့ခါဒီမှာဒီကောင်တွေကိုသုံးတာပါဒီကောင်သုံးမယ်ဆိုလို့ရှိရင်တော့တကယ်လို့မိမိတို့မှာဒီ USB ပဲဖြစ်ဖြစ်တခုခုလိုပါလိမ့်မယ်ဒီ answer your security key into the USB point ဆိုတာကိုသူပြပါလိမ့်မယ်သူ USB point ပြတဲ့အခါမှာတာလျင်သူကလောက်လောက်ပါလိမ့်မယ်နောက်တစ်ခုဒီမှာပါရကြရင် password ပါ password ကကြာရင်မိမိတို့အနေနဲ့စာလုံးအနေနဲ့ပဲဖြစ်ဖြစ်တန်ငယ်တာတွေနဲ့ဖြစ်ဖြစ်စကားလုံးအနေနဲ့ပဲဖြစ်ဖြစ်မိမိတို့ရဲ့ computer ကိုတင်ဆက်ရှင်နေဆိုလို့ရှိရင်တော့ password နဲ့တင်ရပါမယ်ဒါဆိုရင်တော့ password ကိုထောင်းနိုင်ပါမယ်ဒီနေရာမှာ edit ဆိုတာကိုတောင်းနိုင်ပါမယ်ခုကောင်ဒီ amenity အကောက်ကိုကိုစားပြုရတာဖြစ်တဲ့အတွက်ကြောင့်မလို့ amenity ကိုသူက password ပေးမလားဆိုတာကိုသူတောင်းပါလိမ့်မယ်ဒါဆိုတော့ password ပေးရှင်နေဆိုလို့ရှိရင်တော့ဒီမှာဆက်ရိုက်လိုက်ပါမယ်1 2 3 4 5ဆိုပြီးရိုက်လိုက်ပါမယ်ပြီးရင်တော့ဒီ password ကိုဒီ password မှာတူညီအောင်နေလဲရေးရပါလိမ့်မယ်1 2 3 4 5ဆိုပြီးဒီကနေရိုက်ထည့်လိုက်ပါမယ်ပြီးရင်တော့ဒီနေရာမှာသူရဲ့ဒီတက်တဲ့တာတကားနေနဲ့ယူနိုင်အောင်အတွက်ဒီနေရာမှာစကွာတစ်လုံးလုံးရိုက်ရပါမယ်ဒါဆိုရင်တော့တစ်လုံးလုံးရိုက်လိုက်ရပါတယ်ဘယ်ကောင်းမရိုက်ရင်ပါနှလုံးလောက်ရိုက်ထည့်လိုက်ပါမယ်ပြီးရင်တော့ဒီကောင်ကို nice ကိုနှိပ်လိုက်ရပါပြီ nice ကိုနှိပ်လိုက်တာနဲ့ခုဒီ password ပေးလိုက်တဲ့အကောင်ဒီ amenity ကို password ပေးလိုက်တာပါတကယ်လို့နောက်တစ်ခါဒီ finish ကိုနှိပ်ပြီးဆိုလို့ရှိရင်တော့နောက်တစ်ခါဒီ set 20ကိုဝင်လာပြီဆိုလို့ရှိရင်တော့ခုနကပေးခဲ့တဲ့ password နဲ့အတိုင်းပဲပြန်ပြီးတော့ဝင်လာပါလိမ့်မယ်ဒါတော့ခုလက်ရှိသုံးနေတဲ့ computer ကို password သတ်မှတ်နေပြီဖြစ်ပါတယ်ဒီနေရာမှာတော့ password မပေးရှင်တဲ့အတွက်ကြောင့်မလို့ finish ကိုတော့မနှိပ်တော့ပါဘူး cancel ပဲလုပ်လိုက်ပါမယ်ပြီးရင်ဒီ20မှာနောက်တစ်ခုသိရမှာကြာရင်ဒီ screen lock ပါဒီ screen lock ကကြာရင်မိမိတို့ computer ကိုပွင့်လာပြီဆိုလို့ရှိရင်ဒီပွင့်လာတဲ့နေရာမှာပုံတွေကိုအစားထိုးတဲ့အခါတွေမှာဒီ screen lock ကိုသုံးရှားပါတယ်ဒါဆိုလို့ရှိရင်တော့ဒီ lock screen ဆိုတာကိုတစ်ခါလောက်နှိပ်ပါမယ် lock screen ကိုနှိပ်လိုက်ပြီဆိုလို့ရှိရင်တော့မိမိတို့ရဲ့ computer ကိုဖွင့်ရှင်းနေနဲ့မြင်တွေ့ရမယ်ဒီ preview ပုံကိုတွေ့ရပါလိမ့်မယ်ဒီနေရာမှာ background ဆိုတဲ့နေရာမှာ picture အနေနဲ့ထားမလားဒါမှမဟုတ် slideshow အနေနဲ့ထားမလားမိမိတို့ကြိုက်နေတဲ့ပုံစံမျိုးထားနိုင်ပါတယ်ဒီလိုပုံနေနဲ့ထားချင်တယ်ဆိုလို့ရှိရင်တော့ picture ထားပါမယ်ပြီးရင်တော့ဒီနေရာမှာပါတဲ့ပုံမျိုးစားတစ်ခုကိုရွေးချယ်ပေးနိုင်ပါတယ်ဒီလိုဒီနေရာမှာပါတဲ့ပုံတွေကိုမကြိုက်ဘူးဆိုလို့ရှိရင်တော့ browser ကိုတွားပြီးမိမိတို့ computer တွေကကြိုက်နေတဲ့ပုံတစ်မျိုးမျိုးကိုဒီနေရာမှာသတ်မှတ်ပေးထားနိုင်ပါတယ်
တကယ်လို့ဒီအတွင်းထဲမှာရှိတဲ့ပုံအသုံးပြုရှင်နေဆိုလို့ရှိရင်တော့ mouse နဲ့တစ်ချက်နှိုက်လိုက်အောင်ပါဒါဆိုလို့ရှိရင်ဒီတိုင်းပြောင်းလဲသွားပါလိမ့်မယ်ဒါဆိုလို့ရှိရင်ဒီသင်ခန်းစာမှာတော့ဒီ control panel အတွင်းတွေကဒီမိမိတို့ရဲ့လက်ရှိသုံးနေတဲ့အကောက်ကို password သတ်မှတ်နေပဲဖြစ်ပါတယ်နောက်သင်ခန်းစာမှာတော့ဒီ guest account တွေဘယ်လိုလုပ်ရမလဲဆိုတာနဲ့ပတ်သက်ပြီးဆက်ပြီးတော့ရှင်းပြပေးပါမယ်အားလုံးကျေးဇူးတင်ပါတယ်